MRT4 ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြင်ကွင်းချက်အစီအစဉ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်လျက်ရှိတဲ့စိတ်ဝင်စားဖွယ်ကောင်းတဲ့အခမ်းအနားများစွာကိုရန်ကုန်မြင်ကွင်းချက်အစီအစဉ်ကနေတင်ဆက်ပေးလျက်ရှိနေတာပဲဖြစ်ပါတယ်။ဒီကနေ့မှာတော့ပြည်မေတို့က UMFCCI မှာကျင်းပပြုလုပ်လျက်ရှိတဲ့အခမ်းအနားတစ်ခုကိုရိုက်ကူးတင်ဆက်ပေးခြင်းပါတယ်။ဒီကနေ့မှာတင်ဆက်ပေးခြင်းတာကတော့မြန်မာ Retailers Association ကနေကြီးမှုကျင်းပါတယ် How to retain your employees ဆိုတဲ့ခေါင်းစဉ်အောက်မှာစာရေးဆရာဦးကျော် line smart ကနေပြီးတော့မှဟောပြောဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်များအားလုံးကိုလည်းဒီနေ့ရဲ့အစီအစဉ်ကိုဆက်လက်ရှုစားအားပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။ပရိသတ်များရှင်မြန်မာ Retailers Association မှကျင်းပသောအသင်းသားများတွဲဆုံပွဲအထိမ်းအမှတ်အဖြစ် Smart Group of Companies မှ Director စာရေးဆရာဦးကျော်လိုင်းမှ How to retain your employees ခေါင်းစဉ်ဖြင့်ဟောပြောဆွေးနွေးတဲ့အခမ်းအနားကိုဒီကနေ့မှာတင်ဆက်ပြီးသွားမှာပဲဖြစ်ပါတယ်။ Networking and Refreshment Day အဖြစ်ကျင်းပပြုလုပ်တဲ့ဒီနေ့အခမ်းအနားမှာတော့ Smart မှတာဝန်ရှိသူများမြန်မာ Retailers Association မှတာဝန်ရှိသူများလုပ်ငန်းရှင်များဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာတက်ရောက်ခဲ့ကြပါတယ်။အပရိသတ်များအားလုံးစုံလင်ပြီးချိန်မှာတော့အခမ်းအနားကိုစတင်ဖွင့်လှစ်ကြောင်းကြေညာခဲ့ပါတယ်ရှင်။အဲဒီနောက်မှာတော့ Smart Groups of Company မှ Director စာရေးဆရာဦးကျော်လိုင်းက How to retain your employees ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောခဲ့ရာအလုပ်ရှင်များနဲ့ဝန်ထမ်းများကြားထားရှိရမယ့်ကျင့်ဝတ်များဆက်ဆံရေးများတန်ဖိုးရှိသောဝန်ထမ်းများ၏အရည်အသွေးများလုပ်ငန်းရှင်များထားရှိသင့်သော factors များအကြောင်းကို presentation များဖြင့်စိတ်ဝင်စားဖွယ်ရှင်းလင်းဟောပြောပေးခဲ့ပါတယ်။ဒါအပြင် MRTV4 မှမေးမြန်းမှုတို့ကိုလည်းယခုလိုပဲဖြေကြားပေးခဲ့ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါသမီး။ဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင် How to retain your employees ဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်ဆရာဟောပြောမယ့်အကြောင်းအရာတွေရဲ့အကျဉ်းချုပ်လေးကိုသိပြရစီရှင်။ကျွန်တော်တို့လေဒီနေ့ခေတ်မှာပေါ့နော်ကျွန်တော်တို့နိုင်ငံမှာလည်းနိုင်ငံခြားချင်းတွင်မှုတွေအများကြီးဝင်လာတယ်။ကုမ္ပဏီလည်းတစ်ခုပြီးတစ်ခုပေါ်ပေါက်လာတယ်။အလုပ်ကိုင်အခွင့်အလမ်းတွေကလည်းများလာတယ်။အဲ့ဒီခါမှာအရေးချင်းရှိတဲ့ဝန်ထမ်းတွေကပေါ့လေကုမ္ပဏီတစ်ခုနဲ့တစ်ခုနဲ့ကူးကြပြောင်းကြဆိုတော့အလုပ်ရှင်တွေကလည်းစိုးရိမ်လာတယ်။သူတို့ရဲ့ဝန်ထမ်းတွေကိုဘယ်လိုထိန်းထားမလဲ။နော်အဲ့ဒါလေးကိုကျွန်တော်ဟောပြောမှာဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တမျိုးအနေနဲ့ပေါ့နော်အလုပ်သမားကိုလည်းအလုပ်ရှင်ကပြန်လဲပြီးတော့တန်ဖိုးထားတဲ့အခန်းကဏ္ဍလေးပဲပါနေတာဖြစ်တဲ့အတွက်ဆရာရဲ့အမြင်ကိုလည်းသိချင်ပါတယ်ရှင်။ဟုတ်ပါတယ်နော်ဒီအလုပ်ရှင်နဲ့အလုပ်သမားဆိုတာကတော့ပေါ့လေအလုပ်သမားကလည်းအလုပ်ရှင်ကိုချစ်ပြီးတန်ဖိုးထားဖို့လိုသလိုအလုပ်ရှင်ကလည်းအလုပ်သမားကိုချစ်ပြီးတန်ဖိုးထားဖို့လိုပါတယ်နော်ကျွန်တော်နိုင်ငံမှာခက်နေတာပေါ့နော်အလုပ်ရှင်နဲ့အလုပ်သမားတွေကလည်းတယောက်တယောက်နဲ့ရန်သူလို့လူတိုင်းတော့မဟုတ်ဘူးပေါ့နော်ဖြစ်နေတယ်အစိုးရနဲ့ပြည်သူကလည်းတယောက်တယောက်ရန်သူလို့ဖြစ်နေတယ်တကယ်တော့တယောက်တယောက်နဲ့ချစ်ကြရမယ်အဖွဲ့အစည်းတွေဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့ခေတ်မှာဖြစ်ပေါ်နေတဲ့ဒီစီးပွားရေးအနေအထားနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါလူငယ်အနေနဲ့အလောက်ကအခွင့်အလမ်းဒါဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပညာရှင်တဦးအနေနဲ့ပေါ့သုံးသပ်ချက်လေးပြောပြပေးပါအောင်ရှင်ကျွန်တော်နိုင်ငံမှာတော့ပေါ့လေအခုနောက်အစိုးရတက်လည်းတက်လာမယ်ရင်းနှီးမြှုပ်နှံမှုတွေလည်းဝင်လာဖို့အကုန်လုံးတာစုနေပါတယ်နော်ကမ္ဘာဘဏ်တို့အာရှဖွံ့ဖြိုးဘဏ်တို့ကလည်းကျွန်တော်နိုင်ငံဖွံ့ဖြိုးမှုတွေကိုတစ်ချိန်လုံးဖြစ်လာမယ်လို့အားလုံးကမျှော်လင့်နေကြပါတယ်အဲဒီတော့တေချာပေါက်လုတ်ကန်ခွန်လန်းတွေကများလာမှာပါဒါပေမဲ့လို့အဲ့ဒီလုတ်ကန်ခွန်လန်းတွေကိုကျွန်တော်တို့မြန်မာလူငယ်တွေဖြည့်ဆည်းနိုင်မှာတော့ကိုယ့်အရေးသွေးတွေပြည့်အောင်လုပ်ထားဖို့လိုပါတယ်အကယ်မြန်မာလူငယ်တွေကမဖြည့်ဆည်းနိုင်ရင်နိုင်ငံခြားကလူငယ်တွေကလာပြီးတော့ဝင်ရောက်ဖြည့်ဆည်းသွားပါလိမ့်မယ်ဟုတ်ကဲ့ပါဒီတော့ဒီနေ့မှာတက်လာတဲ့ပေါ့နော်ဒါလုပ်ငန်းရှင်တွေအနေနဲ့ပေါ့နော်ဆရာဘလို့အကြောင်းအရာကိုအဓိက message အနေနဲ့ရသွားမယ်လို့ဆရာအနေနဲ့ထင်မြင်မိပါလဲရှင်ဟိုပေါ့လေလုပ်ငန်းရှင်တွေအနေနဲ့ကတော့ဒီဝန်ထမ်းတွေရဲ့ဘက်ကနေပေါ့နော်ဘယ်လိုအမြင်တွေရှိတယ်တခါလေကြောက်တယောက်နဲ့မတူဘူးလေကိုကဒါဟာသူကြိုက်မယ်လို့ထင်မယ်လို့တစ်ဘက်ကကြိုက်ချင်မှကြိုက်ပါလေအဲတော့ကျွန်တော်အဓိကထားပြောမှာကတော့ဒီလုပ်ငန်းရှင်တွေကိုကိုချင်းစာစိတ်တဲ့သူချင်းစာစိတ်တွေရှိလာအောင်ကျွန်တော်အဓိကထားပြီးပြောပါမယ်ဟုတ်ကဲ့ပါအခုလိုဖြစ်ကြပြတဲ့ဆရာကျေးဇူးထူးပဲတင်ပါတယ်ဆရာကျေးဇူးတင်ပါတယ်သမီးဆက်လက်ပြီးတက်ရောက်လာသူများမှသိလိုသောအကြောင်းအရာများကိုမေးမြန်းခဲ့ပြီးနောက်ဆရာဦးကျော်လိုင်းမှပြန်လည်ဖြေကြားပေးခဲ့ပါတယ်
အိမ်နာမှာတော့မြန်မာနိုင်ငံလက်လီရောင်းချသူများအသင်းရွေးကောက်ပွဲနဲ့ပတ်သက်ပြီးအထွေထွေအတွင်းရေးမှူးဦးသူရိန်လင်းမှရှင်းလင်းပြောကြားပေးခဲ့ပါတယ်။ယခုကဲ့သို့ How to retain your employees ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပွဲစီစဉ်ဖြစ်ခဲ့မှုနဲ့ပတ်သက်ပြီးတာဝန်ရှိသူတဦးမှလည်းယခုလိုပဲဖြေကြားပေးခဲ့ပါတယ်ရှင်။အမမင်္ဂလာပါရှင်။မင်္ဂလာပါညီမရေ။ဟုတ်ကဲ့ပါရှင်အမတို့ရဲ့မြန်မာ Retailers Association အနေနဲ့ပေါ့နော်ဒီကနေ့မှာအသင်းသားတွဲဆုံပွဲကိုစီစဉ်ဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးသိပြစေဒီပေါ့နော် member networking days ပေါ့နော်အမတို့လုပ်နေတာတော့ပြီးခဲ့တဲ့နှစ်ကတည်းကပေါ့နော်အဲ့ဒါအမတို့က2လတစ်ကြိမ်အသင်းသားတွေစုပေါင်းပြီးတော့သူတို့ရဲ့ပေါ့နော် knowledge sharing လုပ်ဖို့ရယ်ပြီးလို့ရှိရင်သူတို့အခုလက်တလုံးမှာဖြစ်ပျက်နေတဲ့ပေါ့နော်စီးပွားရေးနယ်ပယ်ကအကြောင်းအရာတွေကိုအသင်းသားချင်းချင်းတွေ့ဆုံပြီးတော့တယောက်နဲ့တယောက်ပေါ့နော်တိုင်မင်းမယ်ညှိနှိုင်းမယ်ပြီးပါလို့ရှိရင်အခက်အခဲတွေဘာတွေရှိလဲဆိုတာကိုဆွေးနွေးမယ်ပေါ့အဲ့လိုပုံစံမျိုးဖြစ်စေခြင်းတဲ့အတွက်မတို့က networking day လေးကို2လတစ်ချိန်ကျင်းပပေးတာပါဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင် how to retain your employees ဆိုတဲ့ခေါင်းစဉ်ကိုရွေးချယ်ဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးရွေးချက်ကိုလည်းသိချင်ပါတယ်ရှင်အဲ့ဒါကတော့အခုမတို့ကပေါ့နော်လက်လီရောင်းချသူများအသင်းဝင်နေအကုန်လုံးကအားလုံးကမြန်မာလုပ်ငန်းရှင်တွေဖြစ်ပါတယ်သူတို့ကပေါ့နော် local modern trade ကရှိတယ်ပြီးလို့ရှိရင် traditional trade ပေါ့နော်ဒီအိမ်ဆိုင်တွေရှိတယ် supermarket တွေရှိတယ်အကုန်လုံးကတော့ local လုပ်ငန်းရှင်တွေအကုန်လုံးဖြစ်ပါတယ်အဲ့ခါကျတော့အခုစီးပွားရေးအရာရောပေါ့နော်နိုင်ငံကလည်းပွင့်လင်းလာတဲ့အခါမှာ FDI လို့ခေါ်တယ်ဒီနိုင်ငံခြား investment တွေ company တွေဝင်လာတယ်အဲ့လိုဝင်လာတဲ့အခါမှာသူတို့စီကနေပြီးတော့ပေါ့နော်ပို့ပြီးတော့ပေါ့နော် higher pay တွေနဲ့ခေါ်ကြတယ်ပေါ့အဲ့လိုခေါ်ကြတဲ့အခါမှာဒီကိုယ့်ရဲ့တော်တဲ့ employee တွေကိုယ့်ရဲ့တော်တဲ့ဝန်ထမ်းတွေကိုမဆုံးရှုံးရအောင်လို့ဆိုပြီးတော့အမားတို့ကနေပြီးတော့ဒီလူတွေကိုဘယ်လို retain လုပ်ထားမလဲဘယ်လိုအကြောင်းအရာအချက်လက်တွေနဲ့ကိုယ့်ရဲ့ပေါ့နော်ရေရှည်အလုပ်လုပ်လာတဲ့ဝန်ထမ်းတွေကိုဘယ်လိုထိန်းသိမ်းထားမလဲဆိုတာမျိုးကိုအမားတို့ကကိုယ့်ရဲ့လုပ်ငန်းရှင်တွေကိုသိစေချင်တယ်အဲ့ခါကျတော့ဒီ topic လေးကိုအမားတို့ကရွေးလိုက်တာပေါ့နော်ဒီနှစ်ပြီးခဲ့တဲ့နှစ်တွေကနေစပြီးတော့ဒီနိုင်ငံတကာယင်းနှိမ့်မြုံနှံမှုတွေဝင်လာတဲ့အခါမှာကိုယ့်ရဲ့ဝန်ထမ်းတွေကသူတို့စီကိုရောက်သွားခဲ့ကြတယ်အဲ့ခါကျတော့သူတို့လည်းသူတို့ရဲ့ပေါ့နော်better opportunity ကိုသွားတာပဲမဲ့ကိုယ့်ရဲ့တော်တဲ့ဝန်ထမ်းတွေမဆုံးရှုံးရအောင်သူတို့ဘယ်လိုပုံစံမျိုးနဲ့မားတို့ဒီထိမ့်သိမ်းထားမလဲဘယ်လို benefits တွေပေးမလဲပြီးရင်သူတို့ရဲ့တိုးတက်ကြောင်းကိုဘာတွေလုပ်ပေးမလဲဆိုတာကိုမားတို့ရဲ့လုပ်ငန်းရှင်တွေကိုသိစေချင်လို့ဒီပွဲလေးကိုဒီ topic လေးကိုမားတို့ရွေးချယ်လိုက်တာပါဟုတ်ကဲ့အမားတို့ရဲ့မြန်မာဒီ Retailers Association အနေနဲ့ရှေ့ဆက်ပြီးတော့ဘယ်လို activities တွေဆောင်ရွက်သွားဖို့ရှိရဲဆိုတာလည်းသတင်းပေးပါအောင်ရှင်အခုပေါ့နော်ဒီမတို့မြန်မာ Retailer Association အနေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ member တွေအတွက်အမြဲတမ်း industry နဲ့ပေါ့အမြဲတမ်းထိတွေ့နေအောင်ဆိုပြီးတော့seminar တွေလုပ်တယ်ပြီးရင် workshop တွေလုပ်တယ်ပွဲအကြီးကြီးကတော့တစ်နှစ်ကို3ချိန်လောက်လုပ်ပြီးတော့အခုလို networking day လေးတွေကတော့2လတစ်ခါလုပ်ပေးပါတယ်အဲ့ရအပြင်ကိုအခြားသောပေါ့နော်မတို့ရဲ့ဒီ supporting ပေးနိုင်တဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်လို့ရသမျှမတို့ပွဲတွေကိုအဆင်ပြေအောင်လုပ်ပေးလေးရှိပါတယ်အဲ့ဒါကလည်းဘာအတွက်လဲဆိုလို့ရှိရင်သူတို့က industry ထဲမှာဘာဖြစ်နေသလဲပြီးရင်သူတို့ရဲ့လုပ်ငန်းနဲ့ပြန်ပြီးနှိုင်းယှဉ်ကြည့်ပြီးလို့ရှိရင်သူတို့ကဘာတွေလို့ပြောင်းလဲဖို့လိုအပ်နေသလဲဘာတွေသူတို့တိုးတက်အောင်လုပ်ဖို့လိုအပ်နေသလဲဆိုတာတွေကိုပါသူတို့ပြုပြင်လို့ရအောင်ရဲ့အဲအကြောင်းမလို့မတူညီတဲ့ topic လေးတွေနဲ့မတို့ကအမြဲတမ်းပဲမတို့ရဲ့ members တွေကိုပံ့ပိုးပေးတဲ့အနေနဲ့အဲ့လိုမျိုးတွေလုပ်ပေးနေတာပါရှေ့လျှောက်လဲမတို့ကနှစ်စဉ်နှစ်တိုင်းဒီလိုမျိုးပဲ member တွေကိုပံ့ပိုးပေးနေအောင်ပါဟုတ်ကဲ့ပါရှင်အခုလိုဖြစ်ကြပြီးရတဲ့ကျေးဇူးထူးပဲတင်ပါတယ်မဟုတ်မတို့ကလည်းထူးပဲကျေးဇူးတင်ပါတယ်အိမ်နာမှာတော့တာဝန်ရှိသူများနဲ့အတူတက်ရောက်လာသူများမှအမတ်တရစုပေါင်းတပ်ပုံများကိုရိုက်ကူးကြကအခမ်းအနားကိုအောင်မြင်စွာနဲ့ပြီးမြောက်ခဲ့ပါတယ်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့ခမ်းနားကတော့မြန်မာ Retailers Association ကနေကြီးမှုကျင်းပတဲ့အသင်းသားများတွဲဆုံပွဲအထိမ်းအမှတ်အဖြစ် Smart Groups of Company မှ Director စာရေးဆရာဦးကျော်ကျော်လိုင်က How to retain your employees ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပွဲခမ်းနားကိုပရိသတ်များကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်များအနေနဲ့လည်းဒီနေ့စီစဉ်ကနေဗဟုသုတတချို့ကိုရရှိကြလိမ့်မယ်လို့ယူဆမိပါတယ်ရှင်။
နောက်နေ့များမှတင်ဆက်ပေးမယ့်ရန်ကုန်မြင်ကွင်းချက်အစီအစဉ်မှာလည်းစိတ်ဝင်စားဖွယ်ရာခန္ဓာများစွာကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့ဒီကနေ့အစီအစဉ်ကနေနှုတ်ဆက်ချင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးလည်းပျော်ရွှင်မွေရာတစ်နေ့တာကိုပိုင်ဆိုင်နိုင်ကြပါစေရှင်။